ကမ္ဘောဒီးယားစစ်စကန်ကူကနေတရုတ်ထုတ်မစ်ဇိုင်းတွေကိုတွေ့ရပြီးဒါဟာလေပြင်းမှာဆင်သွားတယ်လို့ထင်ရှားနေပြီဖြစ်ပါတယ်။နယ်စပ်ရှိတောင်ကုန်းမတ်900မှာရှိတဲ့ကမ္ဘောဒီးယားစစ်စကန်ကိုထိုင်းတပ်တွေကဝင်ရောက်စီးနင်းတဲ့အခါတရုတ်ထုတ်အင်မတန်မှတိကျမှုမြင့်မားလာတဲ့ GM102LR အမျိုးအစားတင့်ဖြတ်ပဲ့ထင်းလုံးကြီးတချို့တွေ့ရှိသိမ်းဆည်းရမိခဲ့ကြောင်းထိုင်းတော်ဝင်စစ်တပ်ကပြောပါတယ်။ဥပရုရှားဌာနီပြည်နယ်နယ်ရန်ခရိုင်မှာရှိတဲ့တောင်ကုန်းမတ်900မှာရှိတဲ့ကမ္ဘောဒီးယားအခြေစိုက်စကန်တစ်ခုကနေပြီးတော့ပစ္စမမျိုးဆက်ဗတ်စုံ3တာဝေးဖြစ်တင့်ဖြတ်ဒုံးကြီးတချို့သိမ်းဆည်းရမိကြောင်းတောင်ဝင်ထိုင်းစစ်တပ်ကပြောပါတယ်။ဒီဒုံးကြီးတွေကမ္ဘောဒီးယားဘက်မှာတွေ့လာရတဲ့အတွက်ထိုင်းဘက်ကလန့်သွားပါတယ်။ဘာဖြစ်လို့လဲဆိုတော့ထိုင်းမှာတော့အဲ့ဒီလိုမျိုးဒုံးကြီးတွေမရှိပါဘူး။ထိုင်းစစ်သားတွေဟာအဲ့တောင်ကုန်းမှာရှိတဲ့ကမ္ဘောဒီးယားစကန်ကိုဝင်ရောက်စီးနင်းပြီးတဲ့နောက်ဒုံးကြီးတွေကိုတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီဒုံးကြီးကဗတ်စုံလုံးတင်ဖြတ်ပဲ့ထင်းစနစ်ဖြစ်ပြီးတော့ပစ္စမမျိုးဆက်ပါဒါဟာတရုတ်ကထုတ်လုပ်တဲ့ GM1018 တင်ဖြတ်ဒုံးကြီးမျိုးစားအုပ်စုရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်ဒီဒုံးကြီးစနစ်ဟာဖြစ်လို့ပြီးပြစ်မှတ်စီကိုဥတီသွားပြီးနောက်ဖြစ်လို့တဲ့ operator နောက်ထပ်လမ်းညွှန်ပဲ့ထင်းမှုတစုံတရာပေးဖို့မလိုအပ်ပါဘူးပြင်းလို့ပြီးနောက်လက်နက်ရဲ့ပြန်တန်းရလမ်းကြောင်းကို operator ကထိန်းချုပ်နိုင်ပါတယ်အစင်းမြင့်ပဲ့ထင်းလုံးကြီးစနစ်လည်းပါဝင်ပါတယ်ဒီဒုံးကြီးတွေဟာအခုနှစ်စောပိုင်းမှာဈေးကွက်မှာထုတ်ဖော်ခဲ့တာဖြစ်ပါတယ်ကမ္ဘောဒီးယားကိုထိုင်းထက်ရှင်ရင်လက်နက်တွေမကောင်းဘူးနဲ့ကမ္ဘောဒီးယားဘက်ကဒီလိုမျိုးတင်းဖြတ်ဒုံးကြီးကိုတွေ့တဲ့အခါမှာထိုင်းရဲ့တင့်ကားတွေလန့်သွားပါတယ်။တကယ်လို့ရေရှည်ဆက်ဖြစ်ရင်အခုမှဒါဟာစကန်တစ်ခုမှပဲဒီလက်နက်တွေကိုတွေ့တာပါ။နောက်ထပ်ဘယ်စကန်တွေမှာတင်းဖြတ်ဒုံးတွေရှိနေသေးလဲဆိုတော့မသိရပါဘူး။ဒီဒုံးတွေကတွေ့တော့တေချာပေါင်းထိုင်းရဲ့တင့်ကားတွေကပြိုမှာဖြစ်ပါတယ်။စကန်စီးနင်းခံရခြင်းမှာကမ္ဘောဒီးယားစစ်သည်တွေဟာဒီဒုံးကြီးကိုကျွမ်းကျင်စွာအသုံးပြုဖို့လေ့လာနေတဲ့အချိန်ဖြစ်ပါတယ်။သူတို့ထွက်ပြေးချိန်မှာလက်နက်တွေကိုထားခဲ့ခြင်းဖြစ်တယ်လို့ယူဆနိုင်ကြောင်းထိုင်းစစ်ဘက်ကဆိုပါတယ်။အပြန်အလှန်နေတဲ့ကမ္ဘောဒီးယားစစ်တပ်ကလည်းထိုင်းစစ်တပ်သုံးတညက်ကရင်စဉ်ကိုသိမ်းဆည်းရမိတယ်လို့ခမာတိုင်းသတင်းကဆိုပါတယ်။ကမ္ဘောဒီးယားဘက်က BM21 ဒုံးကြီးတွေသုံးပြီးတော့တိုက်ခိုက်တာလို့ထိုင်းကပြောပါတယ်။ကမ္ဘောဒီးယားရဲ့ထိုင်းစစ်တပ်နယ်စပ်တိုက်ပွဲတွေကထရန့်ကဘလို့ပဲပြောဆက်ဖြစ်နေပါတယ်။ဒီနေ့မနက်7:00နာရီဝန်းကျင်မှာရဲသားတွေထိုင်နေအောင်ကမ္ဘောဒီးယားဘက်က BM21 ဒုံးကြီးတွေနဲ့စတင်ပြီးတော့ပစ်ခတ်ခဲ့တာကြောင့်ထိုင်းပြည်သူတို့သေဆုံးပြီးနေချို့မိလောင်ပျက်စီးခဲ့ပါတယ်။အမေရိကန်သမ္မတထရန့်ကစစ်ပွဲတွေရပ်ဖို့ပြောပေမဲ့သမ္မတထရန့်စကားတွေကအကျုံးဝင်ခဲ့ပါဘူး။ဒီချိန်ထဲမှာပဲကမ္ဘောဒီးယားမြို့သားကဝေးဝန်ကြီးဌာနကနယ်စပ်မှာထိုင်းရဲတိုက်ခိုက်မှုတွေဒီနေ့မနက်ပိုင်းကနေမော်ရပိုင်းကြီးဆက်ရှိနေတယ်လို့သတင်းထုတ်ပြန်ပါတယ်။လက်စက်ခရိုင်တစ်ခုဖြစ်တဲ့စီစာကတ်ကန်ဒါရာလက်မြို့နယ်ကစောင်းတုံချိုင်းဆိုတဲ့ကြေးရွာကိုကမ္ဘောဒီးယားဘက်က BM21 ဒုံးကြီးတွေနဲ့ပစ်ခတ်ခဲ့တာဖြစ်ပါတယ်။အဲဒီဒုံးကြီးကကြားလို့နေအိမ်မှာရှိတဲ့အသက်60ကျော်အရွယ်မျိုးသားကြီးတို့သေဆုံးပြီးအနီးနားကအိမ်တွေလည်းပျက်စီးခဲ့ပါတယ်။ဒါဟာစစ်ဘက်နဲ့မသက်ဆိုင်တဲ့အရက်ဘတ်နေရာတွေကိုကမ္ဘောဒီးယားကပြစ်မှတ်ထားတိုက်ခတ်ခဲ့တာလို့ထိုင်းဘက်ကနိုင်ငံတကာဥပဒေကိုကိုးကားပြီးပြောပါတယ်။ဒီချိန်ထဲမှာပဲကမ္ဘောဒီးယားမျိုးသားကာကွယ်ရေးဝန်ကြီးဌာနကနယ်စပ်မှာထိုင်းရဲတိုက်ခိုက်မှုတွေဆက်ရှိနေတယ်လို့ဆိုပါတယ်။ဒီနေ့မနက်ပိုင်းမှာဘန်နီယန်မီယန်ချေခရိုင်ထဲမှာရှိတဲ့ရွာတွေကိုထိုင်းစစ်တပ်ကပြစ်တဲ့လက်နက်ကြီးနှလုံးကျတယ်လို့ဆိုပါတယ်။နောက်ပြီးထိုင်းစစ်တပ်ကအဲ့ဒီခရိုင်တွေကတမာဆိုင်းရွာကိုတိုက်ခိုက်လေယာဉ်တွေနဲ့ဘုံနှလုံးကျဲခဲ့တယ်လို့ဆိုပါတယ်။အစောပိုင်းတုန်းကကမ္ဘောဒီးယားဟာနှစ်နိုင်ငံနယ်စပ်ကမတည်ငြိမ်မှုတွေကြောင့်လုံခြုံရေးကိုထောက်ရှုပြီးကုန်းလန်းနယ်စပ်ဖြစ်ကျော်စကန်တွေအားလုံးကိုနောက်ထပ်ကြီးညာချက်တစုံတရာမထုတ်ပြန်မချင်းပိတ်ထားလိုက်ပြီလို့ဆိုပါတယ်။အခုလိုထိုင်းနဲ့တိုက်ပွဲတွေဆက်ဖြစ်နေတဲ့အတွက်ကမ္ဘောဒီးယားကလည်းနယ်စပ်ကိုပိတ်ကြောင်းကြေညာပါတယ်။အမေရိကန်သမ္မတထရန့်ကအာဆီယံနိုင်ငံကြားနယ်စပ်စစ်ပွဲဟာဒီဇင်ဘာ13ရက်နေ့နေ့ပိုင်းမှာပြည့်ရမယ်လို့ပြောပေမဲ့လက်တွေ့မှာတော့မဟုတ်ပါဘူး။နောက်ထပ်ကြေညာချက်အသစ်တွေမထွက်မချင်းနယ်စပ်ဂိတ်ကိုဆက်ပိတ်ထားမယ်လို့ကမ္ဘောဒီးယားပြည်ထောင်ဝန်ကြီးကဆိုပါတယ်။ထရန့်ကထိုင်းနဲ့ကမ္ဘောဒီးယားအပြည့်အကျလိမ့်မယ်လို့ပြောပေမဲ့ထိုင်းဝန်ကြီးချုပ်အနုတင်ကတော့နယ်စပ်မှာထိုင်းဘက်နေတဲ့ကျူးကျော်နေတဲ့ကမ္ဘောဒီးယားတပ်တွေအားလုံးရုပ်သိမ်းရမယ်လို့ဆိုပါတယ်။နှစ်ဖက်တိုက်ပွဲတွေကဆက်ဖြစ်နေပါတယ်။ထိုင်းစစ်သည်လေးဦးထပ်သေဆုံးပါတယ်။ကမ္ဘောဒီးယားဘက်ကတော့အသေးပြောက်ဘယ်လောက်ရှိလဲမထုတ်ပြန်ပါဘူး။ထိုင်းနဲ့ကမ္ဘောဒီးယားတို့ကနှစ်ဖက်ကြားလက်နက်ကြီးလက်ငယ်တွေနဲ့အပြန်အလှန်ပစ်တက်ခဲ့ပြီးထိုင်းဘက်ကလည်းလေယာဉ်ကားတွေဘုံကျင်းနေပါတယ်။ထိုင်းတပ်လေယာဉ်တွေကဟိုတယ်တစ်ခုနဲ့တရားတစ်စင်းဘုံကျဲတယ်လို့ကမ္ဘောဒီးယားကဆွဆွဲပြီးထိုင်းကတော့ကမ္ဘောဒီးယားဘက်ကဒုံးကြီးနဲ့ပြစ်လို့ထိုင်းရဲသားတွေဒဏ်ရာရတယ်လို့ဆိုပါတယ်။လက်ရှိအခြေအနေကကမ္ဘောဒီးယားဘက်ကလည်းရဲသားစစ်တပ်ဦးတွေ59ဒဏ်ရာရတယ်လို့ဆိုပါတယ်။ပြည်သူ9သိန်းလောက်ကတော့နေရဲဆုံးခွာထွက်ပြေးနေရတဲ့အခြေအနေမှာရှိပါတယ်။ထိုင်းနဲ့ကမ္ဘောဒီးယားတို့ကနယ်စပ်အငြင်းခုန်အကြောင်းပြပြီးဇူလိုင်လလယ်တုန်းက9ရက်ကြာတိုက်ပွဲဖြစ်မှုပါတယ်။အမေရိကန်မလေးရှားတို့ရဲ့ဂျောင်းဝင်စစ်ဆက်ပေးမှုနဲ့အပြည့်ခဲ့ပါတယ်။ဒါပေမဲ့ဒီဇင်ဘာ9ရက်နေ့ကဆိုလို့နှစ်ဖက်ကြားတိုက်ခိုက်မှုတွေပြန်ဖြစ်လာပြီးအရှိန်ဟုန်ကတဖြည်းဖြည်းနဲ့မြင့်တက်လာတာဖြစ်ပါတယ်။နောက်ထပ်သတင်းပုတ်ပြောချင်ပါတယ်။ဆီးရီးယားမှာ IS တနက်သမားတွေလက်ချက်ကြောင့်အမေရိကန်တပ်ဖွဲ့ဝင်3သေဆုံးတယ်လို့သိရပါတယ်။ဒါအပြင်တပ်ဖွဲ့ဝင်ချို့လည်းထိခိုက်ဒဏ်ရာရတယ်လို့ဆိုပါတယ်။သေဆုံးသူတွေဟာစီစစ်ချက်အရအမေရိကန်စစ်သား2ဦးနဲ့စကားပြန်2ဦးဖြစ်ပါတယ်။
ဒါအပြင် IS တနက်သမားကချုံခုံတက်ခိုက်ခဲ့လို့နောက်ထပ် American တပ်ဖွဲ့ဝင်3ဦးလည်းဒဏ်ရာတွေရခဲ့ပါတယ်။တနက်သမားကိုနောက်ဆုံးမှာအသေးပစ်ခတ်ရှင်းလင်းနေပါတယ်။ American သမ္မတ Trump က IS ဟာ American နဲ့ Syria အစိုးရတွေကိုတိုက်ခိုက်ခဲ့တာဖြစ်ပြီးဒီအတွက်အရန်ကိုတိကျပြင်းထန်တဲ့လက်စားချေမှုနဲ့ကြုံစေရမယ်လို့လူမှုကွန်ရက်မှာရေးပါတယ်။ Syria အစိုးရကလည်း American နိုင်ငံသားတွေတိုက်ခိုက်ရတဲ့ဖြစ်စဉ်ပေါ်ရှုတ်ချကြောင်းထုတ်ပြန်ပါတယ်။တေဆုံးသူတွေရဲ့မိဘဆွေမျိုးတွေစီအကြောင်းမကြားခင်အထိသူတို့ရဲ့နာမည်တွေကိုထုတ်ပြန်အောင်မှာမဟုတ်ပါဘူး။ဥရောပ၊အာဖရိကနဲ့အင်ဒိုပစိဖိတ်မှာရှိတဲ့ American စစ်ရေးလှုပ်ရှားမှုတွေကိုကုတ်ကဲနေတဲ့ဗဟိုစစ်ရေးကုတ်ကဲမှုဌာနကဒီတိုက်ခိုက်မှုကိုတနက်သမားတို့တွေကကျူးလွန်တာလို့ပြောပါတယ်။ပြီးတော့ရထားတဲ့အထောက်အထားအရ IS နဲ့တိုက်ရိုက်ပတ်သက်တယ်ဆိုတာယုံကြည်ရတယ်လို့ဆိုပါတယ်။ပြည်ထောင်ခြေဆိုင်တဲ့စီးရီးယားလူခွေစောင့်ကြည့်အဖွဲ့တွေကတော့တနက်သမားဟာအရင်ကစီးရီးယားလုံခြုံရေးတပ်ဖွဲ့မှာအမှုထမ်းမှုတယ်ဆိုပါတယ်။ IS ပါဝင်ပဲအဖွဲ့အစည်းကမှအခုတိုက်ခိုက်မှုတွေတာဝန်ခံကြောင်းကြေညာခြင်းမရှိပါဘူး။တနက်သမားဘယ်လိုလဲဆိုတာအာဏာပိုင်တွေကလည်းမထုတ်ပြန်ပါဘူး။ဒီတိုက်ခိုက်မှုဟာနိုင်ငံအလယ်ပိုင်းကပန်မာယာဒေသမှာပေါ်ပေါက်ခဲ့တာပါပြီးတော့ဆီးရီးယားဆိုရရဲ့စုံမနေမီလည်းမဟုတ်ပါဘူးအမေရိကန်ကာကွယ်ရေးဝန်ကြီးဌာနပြည်တဲ့ပင်တဂွန်စစ်လက်နာရုပ်ကြီးကရှောင်းပါနိုင်ကတော့ဖြစ်စဉ်ကိုဆက်လက်စုံစမ်းနေပြီးဆီးရီးယားဆိုရနဲ့လည်းဆက်သွယ်ဆွေးနွေးမှုတွေလုပ်သွားမယ်ဆိုပါတယ်တိုက်ခိုက်မှုမှာဆီးရီးယားစစ်သည်မျိုးလည်းဒဏ်ရာရခဲ့တယ်လို့သိရပါတယ်Trump ကဒဏ်ရာရတဲ့ American စစ်သား3ယောက်ခြေနေကစိုးရိမ်စရာမရှိဘူးဆိုပါတယ်။ American ကာကွယ်ရေးဝန်ကြီးပီဟာဆတ်ကတော့American နိုင်ငံသားတွေကိုရန်လိုပြစ်မှတ်ထားပြီးကမ္ဘာပေါ်ကဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်တော့မှလုံခြုံမှာမဟုတ်ဘူးလို့ပြောပါတယ်။ American ဟာကျူးလွန်သူတွေကိုရဲဆက်ဆက်တုံ့ပြန်လို့အမဲလိုက်မှာဖြစ်ပြီးတိုးတောင်းတဲ့လက်ကျန်ဘဝမှာစိုးရိမ်ထိတ်လန့်မှုနဲ့ထာဝရရှင်သန်စေရမယ်လို့ဆိုပါတယ်။ဆီးရီးယားနိုင်ငံသားရေးဝန်ကြီးကတော့ဒီတိုက်ခိုက်မှုကိုအပြင်းထန်ရှုတ်ချကြောင်းလူမှုကွန်ရက်မှာဆိုပါတယ်။ထိခိုက်ဒေဆုံးတဲ့မိသားစုတွေအတွက်လည်းစာနာဝမ်းနည်းကြောင်းကြေညာပါတယ်။ IS ဟာဆီးရီးယားနဲ့ဆီးရီးယားမှာရှိတဲ့နယ်မြေအများအပြားကိုသိမ်းယူပြီးကမ္ဘာပေါ်မှာအင်အားကြီးဆုံးဂျီဟတ်ဝါဒီအစွန်းရောက်ဖွဲ့တစ်ခုဖြစ်ပေမဲ့နောက်ပိုင်းမှာအမေရိကန်နဲ့မဟာမိတ်တွေအပြင်းထန်တိုက်ခိုက်မှုကြောင့်ပြန်ပြီးအင်အားဆုတ်သွားပါတယ်။2019မှာဆီးရီးယားမှာ IS ထိန်းချုပ်တဲ့နောက်ဆုံးလက်ကျန်နယ်မြေတွေကိုပါလက်လွတ်ရပြီဖြစ်တယ်လို့ဆီးရီးယားအစိုးရကထုတ်ပြန်ပါတယ်။ IS ကအင်အားလုံးရရှိမနေတော့ပေမဲ့ဆီးရီးယားနဲ့အီရန်မှာအနည်းဆုံးအင်အား1000လောက်ဖြန့်ကျက်ပြီးအဖွဲ့ငယ်တွေဖြစ်ဆက်လက်လှုပ်ရှားနေတယ်လို့ကုလသမဂ္ဂကသတိပေးထားပါတယ်။နောက်သင်ပုတ်ပြောချင်ပါတယ်။ယူကရိန်းရဲ့ချင်းငွေကိစ္စမတိုင်မီရုရှားပိုင်ဆိုင်မှုတွေကိုထိန်းချုပ်ထားဖို့ EU ကထောက်ခံပါတယ်။ယူကရိန်းအတွက်ချင်းငွေစီစဉ်မတိုင်ခင်မှာဥရောပမှာရှိတဲ့ရုရှားပိုင်ဆိုင်မှုတွေကိုအကန့်အသတ်မရှိထိန်းချုပ်ထားဖို့ EU ကသဘောတူပါတယ်။ဒါဟာရုရှားရဲ့ကျူးကျော်စစ်ကိုကာကွယ်နေတဲ့ယူကရိန်းအတွက်ငွေကြေးအသုံးပြုခွင့်အဟန့်အတားပယ်ဖျက်နိုင်တာပဲဖြစ်ပါတယ်။ရုရှားကျူးကျော်မှုဟာကိုယ်ပိုင်လုံခြုံရေးကိုချိန်ချောက်တာဖြစ်လို့ယူကရိန်းစစ်ပွဲဆက်ပြီးဆင်နွှဲဖို့ငွေကြေးအသုံးပြုစေမှာဖြစ်ပါတယ်။ပထမအဆင့်ဖြစ် EU ကရုရှားပိုင်ဒေါ်လာ246တန်းကိုထိန်းသိမ်းဖို့6လတစ်ကြိမ်မဲပေးသက်တမ်းတိုးမဲ့အစားရဲအကန့်အသတ်မရှိထိန်းချုပ်ဖို့သဘောတူပါတယ်။ဒီလိုလုပ်တာကရုရှားကိုငွေတွေပြန်ပေးဖို့တွန်းအားပေးခဲ့တဲ့ဟန်ဂေရီနဲ့စလိုဗက်ကီးယားတို့လှုပ်ဆောင်ချက်တွေကိုဖယ်ရှားနိုင်မှာဖြစ်ပါတယ်။ဒါအပြင်ကန့်အသတ်မရှိငွေကြေးထိန်းချုပ်ထားမှုက EU ရဲ့အစီအစဉ်ကိုဘယ်ဂျီနိုင်ငံကထောက်ခံဖို့ယုံကြည်လာဖို့လည်းကူညီပါတယ်။ EU ကယူကရိန်းကိုယူရို165ဘီလီယံထိချေးသွားမှာဖြစ်ပြီးတော့2026နဲ့29စစ်ရေးနဲ့ရပ်ဘက်ဘတ်ဂျက်အတွက်ရည်ရွယ်ထားပါတယ်။ဒီချင်းငွေဟာရုရှားကယူကရိန်းကိုစစ်ရော်ကြေးပေးပြီးမှသာယူကရိန်းကပြန်ပေးရမှာဖြစ်ပါတယ်။ EU ကောင်းဆောင်တွေဟာဒီချင်းငွေကိစ္စနဲ့အကြောင်းဒီဇင်ဘာ18ရက်နေ့မှာအသေးစိတ်ဆွေးနွေးမှာဖြစ်ပြီးကြံပြဿနာတွေကိုဖြေရှင်းရမှာဖြစ်ပါတယ်။ဒီအချက်ထဲမှာ EU ဖွဲ့ကဘယ်ဂျီယံနိုင်ငံကိုအာမခံချက်ပေးဖို့လည်းပါဝင်ပါတယ်။ဘယ်ဂျီယံနိုင်ငံကိုရုရှားကတရားစွဲမဲ့အလားအလာရှိတဲ့အတွက်ဒီအချက်ကိုထည့်သွင်းထားတာပဲဖြစ်ပါတယ်။အခုလိုမျိုးရုရှားပိုင်ငွေကြေးတွေကို EU ကရုရှားကိုမလွှဲပေးမဲ့နဲ့ဒီလိုမျိုးထိန်းသိမ်းထားတာဟာရုရှားရဲ့ငွေတွေကိုခိုးတာပဲဖြစ်တယ်လို့ရုရှားလုံခြုံရေးကောင်စီဒုဥက္ကဋ္ဌဒီမီထရီမက်ဗီဒက်ကပြောသွားပါတယ်။ဒီလုပ်တွေဟာတရားဝင်တာမဟုတ်ဘဲနဲ့ဒီလိုမျိုးလုပ်မယ်ဆိုရင်တနေ့ EU ကပြန်ပေးဆက်ရမယ်ဆိုပြီးတော့ဒီမီထရီမက်ဗီဒက်ကပြောသွားပါတယ်။နောက်ဆုံးသင်းဖို့ပြောချင်ပါတယ်။ကမ္ဘာကျော်ဘောလုံးသမားမက်ဆီကိုတွေ့ခွင့်မရလို့အိန္ဒိယပရိသတ်တွေကပေါက်ကွဲသွားပါတယ်။ပေါက်ကွဲပြီးတော့ကွင်းကိုဖျက်ဆီးမှုတွေလည်းရှိနေပါတယ်။အိန္ဒိယနိုင်ငံကိုလကတာမြို့ကဆော့ကလိတ်ဘောလုံးကွင်းကိုလီယိုနယ်မက်ဆီလာခဲ့ပြီးတော့ဘောလုံးပရိသတ်ကဒေါသထွက်ပြီးကလပ်ထိုင်တွေကိုရိုက်ချိုးကစားကွင်းတွေကိုတွေ့ရပစ္စည်းနဲ့ပြစ်ပေါက်ဖျက်ဆီးပါတယ်။မက်ဆီကိုတွေ့ဖို့အတွက်ဘောလုံးပရိသတ်တွေဟာတဦးကိုအမေရိကန်ဒေါ်လာ133ပေးပြီးကွင်းထဲဝင်ခဲ့ရတာဖြစ်ပါတယ်။သူကစားကွင်းနဲ့ရှောက်သွားစီသူ့ကိုခြံထားတဲ့အာနာပိုင်တွေနဲ့နာမည်ကျော်ကြားသူတွေကြောင့်မက်ဆီကိုမမြင်ရလို့ပရိသတ်ကစိတ်ပြတ်သွားပါတယ်။အာဂျင်တီးနားလက်ရွေးစင်တင်တဲ့အင်တာမိုင်ယာမီကလပ်သင်းတွေကရှေလန်းဘောလုံးသမားမက်ဆီကိုမိနစ်20ခန့်ကြာမှလုံခြုံရေးတွေအလင်းမြန်ပြန်ခေါ်သွားတဲ့အတွက်ပရိသတ်တချို့ကမချင်မနှက်ဖြစ်ခဲ့ပါတယ်။နောက်ဘင်္ဂလားပြည်နယ်ဝန်ကြီးချုပ်ကတော့ဒီဖြစ်ရဟာအလွန်စိတ်မသက်မသာဖြစ်ပြီးတုန်လှုပ်မိတယ်ဆိုပါတယ်။မက်ဆီဟာကိုလကတာဟိုက်ဒရာဘတ်မိုဘိုင်းဒေလီမြို့တွေမှာလှည့်လည်ပြီးတော့ကြော်ညာနဲ့အယောင်မြင့်တွေစီစဉ်လို့
GOAT လို့ခေါ်တဲ့ခေတ်စစ်သမကြီးမြတ်ဆုံးအဓိပ္ပာယ်ရတဲ့ GOAT ခီးစဉ်အတွက်အိန္ဒိယကိုရောက်ရှိနေတာဖြစ်ပါတယ်။သူ့ခီးစဉ်ကိုကလကနာမြို့ကလူ45ဦးပေါင်းတဲ့ဖွဲ့က28ရက်ကြာတက်ဆင်ထားတဲ့ပေ80အမြင့်ရှိတဲ့သူ့ပုံတူလို့ဆိုနေတဲ့ရုပ်ထုကိုဖွင့်လှစ်ပြသပြီးစတင်ပါတယ်။ဒီရုပ်ထုဖွင့်ပွဲကိုလူကြိုးရေးကြောင်းပြချက်နဲ့မက်ဆီကအွန်လိုင်းကနေပါဝင်ခဲ့ပါတယ်။အဲဒီနောက်ထောင်တောင်းချီတဲ့လူတွေကမက်ဆီကိုလူကိုယ်တိုင်တွေ့ရမလားဆိုတဲ့မျှော်လင့်ချက်နဲ့ကလကနာမြို့ကဘောလုံးပွဲစီသွားပါတယ်။သူတို့ဟာမတန်းဆုံးဟစ်ချိုးပြီးတော့ဘောလုံးအင်ဂျီဂျာစီတွေဝယ်ပြီးကျွန်တော်မက်ဆီကိုချစ်တယ်ဆိုတဲ့ခေါင်းစည်းတွေလည်းတက်ထားပါတယ်။မက်ဆီကအစာပိုင်းမှာတော့ပရိသတ်ကိုလက်ဝဲရပြီးအောက်သားကိုလည်းလမ်းလျှောက်ထွက်ခဲ့ပေမဲ့ဒီဇင်ဘာ17ရက်စနေနေ့မှာသူ့ရဲ့ရုပ်ရည်ပေါ်ထုတ်မှုကခဏတွင်းမလေးပဲကြာပါတယ်။ဒါကြောင့်ပရိသတ်ကအရန်စိတ်ပြတ်သွားပါတယ်။ဒါကြောင့်ကစားကွင်းထဲဝင်ရောက်ပြီးစိုင်းဘုတ်တွေနဲ့ယာယီတွေဖျက်ကြပါတယ်။တချို့ကလည်းပလတ်စတစ်ထံကိုလည်းရေတံဘူးတွေနဲ့ပြစ်ပေါက်ကြပါတယ်။ဘောလုံးသမိုင်းမှာအထင်ပေါ်ဆုံးကစားသမားတွေကတယောက်ဖြစ်သတ်မှတ်ခံရသူလည်းဖြစ်2020ကမ္ဘာဖလားအနိုင်ရအောင်ဆွဲဆောင်နိုင်ခဲ့သူလည်းဖြစ်တဲ့မက်ဆီအနေနဲ့ဘောလုံးကွင်းထဲမှာအနေအချင်းကစားပြမလို့ပရိသတ်ကမျှော်လင့်ကြောင်း AFP ကဖော်ပြပါတယ်။ခေါင်းဆောင်တွေတယောက်ဆောင်တွေပဲမက်ဆီဘေးနားဝိုင်းနေတယ်။ဒါကိုကျွန်တော်တို့ဘာလို့ခေါ်တာလဲ။ကျွန်တော်တို့ UV 12000လက်မှတ်ဝယ်ထားတာသူမျက်နှာတော့မြင်လို့မရဘူးလို့ဘောလုံးကွင်းထဲမှာပရိသတ်တယောက်ကပြောပါတယ်။ဒေါသထွက်နေတဲ့ပရိသတ်တွေကလည်း Press Track of India သတင်းဌာနကပြောမှာဘလုံးဒီအော်စု18ကြိမ်နဲ့ရထားတဲ့ကမ္ဘာ့ကောင်းဆုံးဘောလုံးသမားကိုမြင်ရဖို့လူတွေကသူတို့ရဲ့တလစာလောက်ခနဲ့ညီရတဲ့ငွေပေးခဲ့ရတယ်ဆိုပါတယ်။ကျွန်တော်လက်မှတ်အတွက်ရူပီ9000ပေးပြီးနိုင်ငံရေးသမားတွေကိုကြည့်ဖို့မဟုတ်ဘူးမက်ဆီကိုကြည့်ဖို့ကျွန်တော်အသားနဲ့လာခဲ့တာ။ရဲတွေနဲ့လူတွေတစ်ဖက်ဝင်တွေကမက်ဆီနဲ့ဆက်ဖိရိုက်နေတယ်။ဒီကိစ္စမှာစီမံခန့်ခွဲသူတွေတာဝန်ရှိတယ်ဆိုပါတယ်။မက်ဆီဟာသူ့ရဲ့အင်တာမိုင်ယာမီအသင်းမှာဥက္ကဋ္ဌရေးစဉ်ဘောလုံးသမားလူဝစ်ဆန်ချန်နဲ့အာဂျင်တီးနားလေရွေးတဲ့ဘောလုံးသမားရိုဒရီဂိုဒီပေါ်တို့လည်းလိုက်ပါလာပါတယ်။ရိုက်တာသတင်းစာဆိုရဘောလုံးရေးဆောင်ရှာယိုခန်ကလည်းမက်ဆီကိုလာရောက်တွေ့ဆုံတယ်လို့ဆိုပါတယ်။ပရိသတ်ကတော့မက်ဆီကိုမမြင်ရတဲ့အတွက်ကြောင့်တော်တော်လေးစိတ်ပြတ်သွားပါတယ်။ကလကနာမြို့ဟာအိန္ဒိယနိုင်ငံနောက်ဘင်္ဂလားပြည်နယ်မြို့တော်ဖြစ်ပြီးခရစ်ကတ်ဝါသနာပါတဲ့နိုင်ငံမှာဘောလုံးပရိသတ်ကြီးကြီးမားမားရှိတဲ့ဒေသပါ။ဒီမြို့မှာတင်းကြီးတဲ့ပရိသတ်ဟာဒေသခံကလပ်တင်းရဲ့ပြန်ပတ်တူတူသားချင်းကန်တဲ့ပွဲတွေကိုအားကစားကွင်းကြီးတွေမှာအမြဲတမ်းစုဝေးကြည့်ကြတာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအိန္ဒိယဘောလုံးဖွဲ့ချုပ် AIFF ကတော့သူတို့အနေနဲ့ဒီကိစ္စမှာမပါဘူးလို့ပြောပါတယ်။ဒီပွဲအစီအစဉ်တွေကိုတော့ဖန်ဆီးထားတယ်လို့ရဲတပ်ဖွဲ့အရာရှိတို့ကပြောပါတယ်။